မင်္ဂလာပါဆရာပိုင်2D 3D channel မှာပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ 3D ကဏ္ဍတင်တောင်းချီအောမဲ့သူတွေအတွက်လုံးပိုင်လောင်းကဏ္ဍဖြစ်တဲ့ကျွန်တော်တို့မနေ့ကဒီဗီဒီယိုတင်ပေးခဲ့တယ်ဗျာနော်ဒီမှာကျွန်တော်ဒီမှာတင်တောင်းချီအောမဲ့သူတွေအတွက်ဆိုပြီးကျွန်တော်ဒီမှာတကွက်ထဲ 3D ကဏ္ဍတကွက်တင်ခဲ့တယ်အဲဒီကကဏ္ဍတကွက်ရဲ့အလဲပင်မှန်ကန်ကြောင်းကိုကျွန်တော် site 3 site မှာကျွန်တော်ဖော်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုပေးကြပါအောင်အရင်ကောင်းတဲ့ site လေးဖြစ်တဲ့အတွက်ဗီဒီယိုလေးကိုမိတ်ဆွေတို့လက်မှတ်တရားချက်နေပြီးတော့ comment မှာပောက်ပါစီလို့တရားချက်မှတ်ပေးပါအောင်ပြောရှင်ဒီကောင်ကကြတော့ကျွန်တော်မနေ့ကပေါက်ခဲ့တဲ့ကဏ္ဍကို sorry မနေ့ကကျွန်တော်တင်ပေးခဲ့တဲ့ကဏ္ဍကိုကျွန်တော်မှန်ကန်ကြောက်ပါတော့အဲ့ဒီအတွက်ကျွန်တော်ကဒီဗီဒီယိုလေးမှာတသက်ပြရည်မှာဖြစ်တဲ့အတွက်မိတ်ဆွေတို့ကခဏဆက်ပြီးကြည့်လိုက်ကြပါအောင်မနေ့ကဗီဒီယိုမကြည့်ရသေးတဲ့လူတွေကဟောဒီမှာကျွန်တော်ဒီအနက်ကွက်အပေါ်မှာတင်ပေးထားတဲ့ကဏ္ဍမှာသွားကြည့်ပြီးလို့ရပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့ကဏ္ဍကွက်လေးကိုကျွန်တော်ဆက်ပြီးကြည့်လိုက်ကြအောင် okay ပါကျွန်တော်အရင်ဆုံးကျွန်တော်ဒီမှာ18ချိန်မြောက်တက်ပါတော့ဒီမှာခေါင်းစဉ်ထိုးထားပြီးတိမ်တောင်းချီအောမဲ့သူရဲ့အတွက်လုံးပိုင်းလောင်းကဏ္ဍသူကဘယ်လိုလဲဆိုတော့ဗျာကျွန်တော်ဒီလုံးပိုင်လောင်းကဏ္ဍဆိုတဲ့ပုံစံမျိုးရှင်းပြမယ်ဆိုလို့ရှိရင်ကျွန်တော်ဒီကဏ္ဍစင်ပြန်ထုတ်တဲ့သဘောပေါ့နော်အဲ့တော့ကျွန်တော်ကဒီမှာကဏ္ဍစင်ထုတ်ထားတဲ့အစင်လိုက်ကိုကျွန်တော်အရင်ဆုံးချပြပေးသားမယ်အဲ့တော့မိတ်ဆွေတို့က view လေးကိုမကျော်ပဲရှုပေးပါနော်အရင်ဆုံးကျွန်တော်တို့ဒီမှာဒါတော့ 3D ကဏ္ဍကျွန်တော်ထွက်စင်လေးတွေကို5 6ကနေအစကျွန်တော်တို့4ခွန8တိကျွန်တော်အစင်လိုက်ရေးထားပေးတယ်အဲ့ဒီကဏ္ဍတွေတွေကဥမာကျွန်တော်တို့ဒီပေါက်ကဏ္ဍအတွက်ကျွန်တော်တို့ဒီတွက်စင် formula အတိုင်းကျွန်တော်တို့ချပြပေးသားမယ်နော်ကြည့်အဲ့ဆိုကျွန်တော်ဒီမှာကြည့်အောင်5 1 9ကနေစပြီးတော့ကျွန်တော်ဒီမှာ8ခွန3အထိအလဲကဏ္ဍ5လုံးဗျာအလဲကဏ္ဍ5လုံးကိုကျွန်တော်ဒီမှာပေါင်းပေးမယ်ပေါင်းပေးမယ်ဆိုတော့ဒီမှာပေါင်းချင်းရလက်ကဒီမှာ1 1 1 5ခွန်ပါဒါအလဲကဏ္ဍ5လုံးပဲအလဲကဏ္ဍ5လုံးပေါင်းမှဖြစ်တဲ့အတွက်ဒီမှာ1 3လုံးရဲ့ကျွန်တော်5ရဲ့ခွန်ပေါင်းမယ်1 3လုံးပေါင်းချင်းက3 3ရဲ့5ရဲ့ပေါင်းတော့ကျွန်တော်8 8ရဲ့ခွန်ရဲ့ပေါင်းတော့ကျွန်တော်တို့5ဆိုပြီးရရှိပါတယ်အဲ့ဒီကကဏ္ဍ5ဟာကြတော့ကျွန်တော်ဒီ5လုံးပေါင်းချင်းလေကဏ္ဍ5လုံးပေါင်းခြင်း formula နဲ့ကျွန်တော်ပေါင်းခြင်း5လို့ရရှိတယ်တဲ့ဗျကဲဒီ formula အတိုင်းပဲကျွန်တော်ဆက်ပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော်သူ့ရဲ့တပင်ကြော်မှာကျွန်တော်တို့936ကနေစတယ်ဗျာ936ကနေစပြီးတော့82 ठी ပေါ့နော်အဲ့ဒီက936ကအလဲပင်ကနေပြီး82 ठी ကျွန်တော်အပေါ် formula အတိုင်းပဲပေါင်းပေးရမယ်ဆိုတော့ကျွန်တော်5လုံးထပ်ပေါင်းမယ်ကဲ936ကနေပြီးဆက်ပေါင်းပေးရမှာကျွန်တော်တို့5လုံး ठी ဆိုတော့39300ပေါ့နော်အလဲကဏ္ဍ5လုံးကဲကျွန်တော်ဆိုမှာ3ရဲ့1ရဲ့3ရဲ့ပေါင်းတော့1ပဲရရှိတယ်အဲ့ဒီက1ရဲ့ဒီအောက်မှာရှိတဲ့ကျွန်တော်ခွန်တလုံးရဲ့ပေါင်းတော့8ဆိုပြီးရရှိတယ်တပြအဲ့ဒီက8 4ရဲ့ကျွန်တော်ဒီသူ့ရဲ့ဒီအောက်ကကဏ္ဍခွန်တလုံးရဲ့ပေါင်းခြင်းတော့ကျွန်တော်တို့5ဆိုပြီးရရှိပါတယ်ကဲဒီအပေါ်မှာလည်းကျွန်တော်တို့ပေါင်းခြင်း5လို့ရတယ်ဒီဒုတိယကျွန်တော်တို့ပေါင်းခြင်းမှာလည်းကျွန်တော်5လို့ရရှိတယ်ကဲဒီ formula တဲ့အတိုင်းတာကျွန်တော်တို့ဒီ5လို့ရရှိရမယ်ဆိုလို့ရှိရင်ကျွန်တော်တို့လုံးပိုင်းလောင်းကဏ္ဍဖြစ်တဲ့ကျွန်တော်တို့18ချိန်မြောက်အတွက်အလဲ 3D ကဏ္ဍတလုံးကပေါင်းခြင်းက5တလုံးဖြစ်ရမယ်5လို့ရရမယ်ဗျပေါင်းခြင်းကကဲဒါဆိုရင်ကျွန်တော်ဆက်ပေါင်းလာကျွန်တော်ပေါင်းအောင်ပါကျွန်တော်5 3 3ညနေပြီးတော့ကျွန်တော်ဒီ18ချိန်မြောက်အထိထွက်မဲ့ကဏ္ဍထိပေါ့နော်အဲ့ဆိုကျွန်တော်အလဲကဏ္ဍက3580ရဲ့ကဏ္ဍတလုံးရဲ့3580ကကဏ္ဍ၄လုံးပဲရှိတယ်နောက်ထပ်ကဏ္ဍတလုံးကိုပေါင်းအောင်မှာဖြစ်တဲ့အတွက်305ရဲ့ပေါင်းတော့ကျွန်တော်ဗာရရှိလဲ8လို့ရရှိပါတယ်အဲ့ဒီက8ရဲ့ဒီမှာအောက်က8တလုံးရဲ့ပေါင်းတော့6လို့ရရှိပါတယ်အဲ့ဒီက6ရဲ့ကျွန်တော်ဒီမှာ9တလုံးရှိသေးရဆိုတော့6ရဲ့9ရဲ့ပေါင်းတော့3လို့ရရှိပါတယ်တဲ့ကဲဒါဆိုလို့ရှိရင်အဲ့ဒီက3ရဲ့နောက်ထပ်ကဏ္ဍတလုံးရဲ့ပေါင်းခြင်းကကျွန်တော်တို့ပေါင်းခြင်းက5ရရှိမှာဖြစ်တဲ့အတွက်အောက်ဆုံးမှာကျတဲ့အလဲပင်ကဏ္ဍကကျွန်တော်တို့2ဆိုတဲ့ကဏ္ဍတလုံးလေးဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့3582ဆိုတဲ့ကဏ္ဍ5လုံးပေါင်းခြင်းလေးဟာကျွန်တော်တို့5လို့ရရှိပါလိမ့်မယ်ဒါကြဆိုကျွန်တော်ပြန်ပေါင်းကြည့်အောင်ကျွန်တော်305ရဲ့ပေါင်းတော့8 7ရဲ့8ရဲ့ပေါင်းတော့6 6ရဲ့9ရဲ့ပေါင်းတော့3 3ရဲ့နောက်ထပ်ကအလဲပင်2တလုံးရဲ့ပေါင်းမှာဆိုလို့ရှိရင်5ဖြစ်တဲ့အတွက်ကျွန်တော်တို့ပေါင်းခြင်း5 3မျိုး3လိုက်စင်မလို့3 formula အတိုင်းမှာကျွန်တော်ရရှိတဲ့ကဲဒါပထမတနည်းနောက်တနည်းကိုကျွန်တော်ဆက်သွားနောက်တနည်းတော့မဟုတ်ဘူးဒါနောက်ထပ်တွက်စင်တစ်ခုတိုင်းမှာကျွန်တော်ဆက်သွားဒီတွက်စင်တိုင်းလေးလည်းကျွန်တော်ဆက်သွားပြီးတော့ကျွန်တော်ဒီဇက်တိုင်းမှန်ခဲ့မယ်ဆိုလို့ရှိရင်တရားပေါ့ဒါလုံးပိုင်းလောင်းကလန်ဖြစ်ပြီနော်ကဲဒါဆိုတော့ကျွန်တော်နောက်တစ်ခုဆက်သွားလိုက်ကြအောင်ဗျာကျွန်တော်တစ်ခုမှကျတော့ကျွန်တော်ဘယ်လိုလဲဆိုလို့ရှိရင်ဒီမှာတစ်ချက်ကြည့်ကြပါအောင်အဂျင်းမှာလည်းကျွန်တော်အတူတူပဲကျွန်တော်9 1 9ကနေပြီးတော့ဆက်လာလို့ပဲကျွန်တော်4 8 ठी ကျွန်တော်ယူထားတယ်ဒီမှာလည်းကျွန်တော်ဘယ်ကနေစမ်းလဲကြည့်ရအောင်ဒီမှာသူကကျတော့ကျွန်တော်ဒီမှာဗျာကျွန်တော်1တလုံးရံဒီပဲပေါ့4 1ခွန်ကအလဲတလုံးရံကျွန်တော်65နှစ်ကကျွန်တော်ရရှိခဲ့တဲ့ကျွန်တော်တို့ဒီမှာထိစီကဏ္ဍတလုံးရံပေါင်းမယ်1ရ6ရပေါင်းတော့ကျွန်တော်တို့ခွန်ရရရှိတယ်တဲ့အဲ့ဒီကခွန်လေးဟာလဲကျွန်တော်ဒီမှာလုံးပိုင်းလောက်ကဏ္ဍအလဲကဏ္ဍကျွန်တော်တပင်ကျော်မှာ8ခွန်3ဆိုပြီးအနေနဲ့ကျွန်တော်တို့ခွန်တလုံးအနေနဲ့ကျွန်တော်တို့ formula အရညီခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်နောက်တစ်ပင်ဆက်ကြည့်အောင်နောက်တစ်ပင်မှာလဲကျွန်တော်ဒီမှာ3ညနှလုံးပေါင်းခြင်းနဲ့ဒီ3ညနှလုံးပေါင်းခြင်းမှာဆိုရင်လဲဗျာ3ညဆိုတာကဒီမှာ9 3 6နဲ့3 1 9ထိပ်စီအလဲပေါင်းခြင်းနဲ့အတူသူ့ရဲ့တပင်ကျော်933မှာလည်းအလဲမှာကျွန်တော်3တလုံးအနေနဲ့ဆင်းခဲ့တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ3 formula ရညီတယ်ပေါ့နော်ကဲဒီ formula တိုင်းပဲဆက်သွားရအောင်နောက်တစ်ပင်မှာကြည့်မယ်လဲဆိုလဲကျွန်တော်ဒီမှာခွန်ရဲ6ရဲ့ပေါင်းပေးရမယ်ဗျခွန်ရဲ6ရဲ့ကျွန်တော်ဒီမှာခွန်ကကျတော့ကျွန်တော်ဒီမှာ8ခွန်2ဆိုတဲ့အလဲကဏ္ဍရဲ့ကျွန်တော်6က635ဆိုတဲ့
ကျွန်တော်တို့သတိရကဏ္ဍထွက်ကဏ္ဍလေးရပေါင်းမယ်ဆိုတော့၈ရဲ့ခွန်ရပေါင်းတော့ sorry ခွန်ရ၆ရပေါင်းတော့ကျွန်တော်3ဆိုပြီးရရှိတယ်အဲ့ဒီက3လေးဟာလည်းအလဲပင်အလိုက်ကျွန်တော်တို့တကွက်ကြော်မှာအဲကျွန်တော်ဒီမှာ5339ဆိုပြီးတော့ကျွန်တော်အလဲပင်အနေနဲ့3ကဏ္ဍရရှိခဲ့တယ်ဒါဆိုလို့ရှိရင်ဒီဖော်မူလာတိုင်းနဲ့တေချာပေါင်းမှန်ခဲ့မယ်ဆိုလို့ရှိရင်နောက်ထပ်ဆက်ကြည့်ကြအောင်မိဆိုတော့ဒီမှာသူ့ရဲ့တပင်းကြော်ဆက်ပြီးကြည့်လိုက်ပါဟောဒီမှာ၈နဲ့4နဲ့ပေါင်းမယ်တဲ့ဗျ၈နဲ့4နဲ့ပေါင်းမှာ၈နဲ့4နဲ့ပေါင်းတော့ကျွန်တော်1လို့ရရှိတယ်အဲ့ဒီကနှစ်ကကျွန်တော်တို့16ချိန်မြောက်မှာကျွန်တော်လုံးဝလောက်ကလန်အနေနဲ့ဆင်းပေးရမယ်လေဗျနှစ်ကနန်းတော့အပေါ်ဖော်မူလာတိုင်းနဲ့ကျွန်တော်ညီလာခဲ့မယ်ဆိုလို့ရှိရင်ဒီနှစ်တလုံးကကျွန်တော်တို့16ချိန်မြောက်မှာအလေကနန်းအနေနဲ့ရပေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့၈နဲ့4နဲ့ပေါင်းခြင်းနှစ်ကဟောဒီမှာနှစ်လို့ရရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဖော်မူလာရမှာဆိုလို့ရှိရင်ဒါတေချာပေါက်ဒါဒီအလေကနန်းနှစ်တလုံးဆရာကိုရရမယ်ဆိုတော့ဖြစ်တဲ့အတွက်နှစ်တလုံးရရှိပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်ရှေ့မှာလည်းကျွန်တော်ဖော်မူလာတစ်ဆိုင်မှာပြခဲ့တာလည်းကျွန်တော်နှစ်တလုံးရရှိတယ်ဒီဖော်မူလာရမှာဆိုလည်းကျွန်တော်နှစ်တလုံးရရှိတယ်ဒါဆိုလို့ရှိရင်ဒီတော့လည်းကျွန်တော်တို့မကြည့်နိုင်တဲ့သူထပ်ပြီးသွားလိုက်ကြအောင်နောက်ထပ်တစ်ခု formula ထပ်ပြီးပြပေးမယ်ကဲနောက်တစ်ခုမှလည်းကျွန်တော်ထပ်ပြီးကြည့်လိုက်ကြအောင်နော်ကျွန်တော်နောက် formula အတိုင်းမှလည်းကျွန်တော်အတူတူပဲ9 1ကနေပြီးတော့4 6 4 8 ठी ကျွန်တော်ယူထားတယ်ဗျာကဲ9 1ခုမှတစ်ချက်ကြည့်ကြအောင်ဗျာနော်9 1ခုမှလည်းကျွန်တော်ဒီမှာ9ရဲ့ကျွန်တော်တို့တစ်တလုံးကျော် sorry တကွင်ကျော်ပေါ့နော်9ရဲ့9ရဲ့ပေါင်းမယ်ဗျာ9ရဲ့9ရဲ့ပေါ့နော်4လို့ရရှိတယ်တဗျာအဲ့တော့လေးလို့ရရှိရဖြစ်တော့သူ့အောင်မှာနောက်တစ်ချိန်မှာထွက်ခဲ့တဲ့ကဏ္ဍ411အနေနဲ့ထွက်ခဲ့တဲ့ကဏ္ဍမှာကျွန်တော်လေးထိပ်စီအနေနဲ့လေးအပင်နဲ့ညီခဲ့တဲ့ကဲဒီဖော်မူလာတိုင်းလေးပဲကျွန်တော်ဆက်သွားရမယ်ဆိုလို့ရှိရင်သူ့ရဲ့ဟိုအောင်မှာကျွန်တော်ဒီမှာ939နဲ့ဗျာ939ထွက်စင်မှာကျွန်တော်တို့939ရဲ့ကျွန်တော်နှလုံးပေါင်းမယ်939ကို sorry 939ရဲ့နှလုံးပေါင်းမယ်ဆိုတာဖြစ်တဲ့အတွက်939ရဲ့ပေါင်းခြင်းကကျွန်တော်တို့6လို့ရရှိရတဲ့အဲ့ဒီက6ကဏ္ဍတစ်လုံးကသူ့ရဲ့နောက်ထွက်စင်မှာကျွန်တော်တို့939အနေနဲ့ကျွန်တော်နောက်6ပိတ်6အပိတ်အနေနဲ့ကျွန်တော်ဒီ66ရှင်းကျွန်တော်ဖော်မူလာတိုင်းကျွန်တော်အပင်ချင်းညီခဲ့တယ်တကယ်ဒီဖော်မူလာတိုင်းလေးပဲကျွန်တော်ဆက်သွားမယ်ဆိုလို့ရှိရင်ဒီမှာ89ဆိုတဲ့ကဏ္ဍလေးမှာကျွန်တော်8ရဲ့2ရဲ့ကျွန်တော်ပေါင်းပေးမယ်8ရဲ့2ရဲ့ပေါင်းခြင်းကကျွန်တော်39လို့ရရှိပါတယ်အဲဒီက39ဆိုတဲ့ကဏ္ဍလေးကဟောဒီမှာကျွန်တော်တို့635ဆိုတဲ့အလဲပင်လေးမှာကျွန်တော်အလဲပင်39အနေနဲ့ကျွန်တော်တို့အပင်ချင်းညီခဲ့တယ်တကယ်ဒီဖော်မူလာတိုင်းလေးကကျွန်တော်လိုက်လာခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့18ချိန်မြောက်အတွက်ကျွန်တော်တို့ဒူးဒီအလဲပင်ကကျွန်တော်ဖြစ်မလဲကြည့်ကြအောင်ဒီမှာဗျာလုံခဲ့ထွက်စီကကျွန်တော်ထွက်ခဲ့တဲ့၄ခွန်ရှင်းနှလုံးကိုပေါင်းမယ်ဗျာ sorry ၄ခွန်ရှင်းဆိုတော့ကျွန်တော်၄ထိပ်စီနဲ့ကျွန်တော်နောက်ပိတ်ရှင်းနဲ့ပေါင်းမယ်၄ရဲ့ရှင်းနဲ့နောက်ပိတ်၄ထိပ်စီနောက်ရှင်းအပိတ်နဲ့ပေါင်းမယ်ဆိုလို့ရှိရင်နှစ်လို့ရရှိတယ်ကဲအဲ့ဒီကနှစ်ကဏ္ဍတစ်လုံးကကျွန်တော်ဒီမှာသူ့ရဲ့အောက်မှာကျွန်တော်နောက်တစ်ချိန်18ချိန်18ချိန်မြောက်ကျွန်တော်အလဲပင်အနေနဲ့ကျွန်တော်လုံဝိုင်လောက်ကဏ္ဍဖြစ်ခဲ့ရမယ်ဆိုလို့ရှိရင်ရှင်းရဲ့၄ရဲ့ပေါင်းကျွန်တော်နှစ်လို့ရရှိတယ်အဲ့ဒီကနှစ်ကဏ္ဍလေးကဟောဒီမှာဆင်းပြရမယ်ဆိုလို့ဖြစ်ခဲ့လို့ရှိရင်ဒါတေချာပေါင်းလုံဝိုင်လောက်ကဏ္ဍအနေနဲ့ကကျွန်တော်တို့ဖော်မူလာ3ခုပေါ့နော်3ခုကျွန်တော်ချပြပေးခဲ့တယ်အဲ့ဒီက3ခုလုံးမှကျွန်တော်တို့လုံးမလောက်ကန်းတေချာပေါင်းနှစ်တလုံးဆင်းခဲ့တယ်ခဲ့ဒါဆိုလို့ရှိရင်ကျွန်တော်မနေ့ကချပြပေးခဲ့တဲ့ဗီဒီယိုမှာကျွန်တော်တစ်ချက်ပြန်သွားကြည့်လိုက်ပါမနေ့ကချပြပေးခဲ့တဲ့ဗီဒီယိုမှာကျွန်တော်အလဲကန်းဘာဆင်းခဲ့လဲမိတ်ဆွေတေချာပေါင်းကြည့်ရှုပေးကြပါအဲ့ဒီမှာလည်းကျွန်တော်တေချာပေါင်းနှစ်တလုံးရအောင်ထုတ်ခဲ့တယ်ဗျခဲ့ဒီဖော်မူလာတန်းကယူလို့မိတ်ဆွေတို့အတွက်တေချာပေါင်းဒီဖော်မူလာတန်းဆင်းခဲ့မယ်ဆိုလို့ရှိရင်တေချာပေါင်းနှစ်တလုံးအလဲပင်နေလာမယ်ဒါဆိုလို့ရှိရင်ကျွန်တော်ထိတ်စီနောက်ပိတ်ကိုလည်းကျွန်တော်ဆက်လိုက်ယူချပြပေးဆိုကျွန်တော်ရဲ့မှာချပြပေးပါမယ်ဒီကဏ္ဍကတော့ကျွန်တော်လုံးပိုင်းလောက်ကဏ္ဍအလဲပင်နှစ်တလုံးတေချာချောင်းကိုကျွန်တော်ဗီဒီယိုကတော့လုံးပိုင်းလောက်ကဏ္ဍကျွန်တော်သင်းတောင်းချီတပုတ်ကတင်ပြီးပါပြီဒါကကျတော့သင်းတောင်းချီလုံးပိုင်းလောက်ကဏ္ဍအနေနဲ့ကျွန်တော်တို့အပင်ညီချောင်းကိုကျွန်တော်ဒီဗီဒီယိုထဲမှာချပြပေးတာဒါကတော့အလဲပင်ဖြစ်တယ်နောက်ထပ်ဗီဒီယိုလေးမှာကျွန်တော်တို့ဆက်တင်ပေးဆိုတော့တင်ပြီးပါမယ်နော်ကြည့်ဒါဆိုလို့ရှိရင်ကျွန်တော်လော့ဆိုမိတ်ဆွေတို့လည်းနားလိုက်ပြီးထင်ပါလားဗျာနော်ကာစားဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုကျွန်တော်နောက်ထပ်ဆုံးသက်ပါမယ်ဗီဒီယိုရမ်းရှည်သွားမှာဆိုလိုပါကျွန်တော်နောက်ထပ်ဗီဒီယိုမှာအောင်းနေတူပြန်လဲဆောင်တွေ့ပါမယ်ဒီနေ့ဗီဒီယိုချသပေးတော့ကကျွန်တော်18ချိန်မြောက်တဲ့လုံးပိုင်းလောင်ကနန်းအလဲပင်အနေနဲ့ညီချောင်းကိုကျွန်တော်ချပပေးခဲ့တယ်ဗီဒီယိုလေးကိုမနေ့ကဗီဒီယိုမှာသွားကြည့်ကြည့်ရင်လည်းကြည့်လို့ရတယ်အဲ့မှာကျွန်တော်တကွက်ကောင်းအနေနဲ့ချပပေးခဲ့ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဒီလောက်ပါဗျာကျွန်တော်နောက်ထပ်ဗီဒီယိုမှာအောင်းနေတူပြန်လဲဆောင်တွေ့